တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစီနားတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကုဒုက္ခကိုလက်စသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှေးဦးစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးဉာဏ်တော်မြတ်ဖြင့်ကိုရတော်တိုင်းအကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးသတ္တဝဝိနည်းအပေါင်းတို့အား သစ္စာရည်အမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာခြင်းဆောင်သောပုဂ္ဂိုလ်အပေါင်းတို့အားခြင်းဆောင်သူတို့အလျောက် အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2552ခုနှစ်တိုင်အတွင်းရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သော သံဃံသံဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဥစဉ်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလဲယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသော ဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေသဖခင်ဂျေဇုရှင်နှင့်မွေသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်အရှင်အေဂမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအခြင်း၎င်းဂျေဇုဆတ်သောအခြင်း၎င်း ဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်။အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ်ဆာသောတတိတရားမလျှော့သောဆွေးလုံးလာကိုလက်ကင်ထားပြီးတော့ဒီဘဝလူဖြစ်ခိုက်ကလေးမှာ လူဖြစ်ကြိုးနတ်အောင်ကြိုးစားကြပါလို့အားလုံးလေးစားစွာနဲ့တိုက်တွန်းပါနော်လူဖြစ်ခိုက်မှာလူဖြစ်ကြိုးနတ်အောင်နော်ဒါတရားလေးအဲ့တော့ကောကရီမြို့နဲ့ဦးဇင်းနဲ့ကအခုမှအဲကိုရင်ကိုကြတွေ့ကြရမှာဖြစ်တော့ အခု9နာရီနဲ့56မိနစ်ရှိပါပြီတနာရီတိတိတရားဟောပြီးရင်15မိနစ်တရားထိုင်ရမယ်ဖြစ်မလားဖြစ်ပါပါဘူးအားလုံးအစဉ်ပြေတယ်နော်ဖြစ်ပါပါဘူးအမေဖြေကဏ္ဍကတော့အားလုံးအခုဒီလောက်ဆိုရင်တို့မေးတတ်ဖြေတတ်လောက်ပြီလို့ဦးဇင်းယူဆလို့ရတဲ့အတွက်မပြောတော့ပါဘူးနော်အဲ့တော့အားလုံး ဒါခုဗုဒ္ဓဘာသာတရုတ်အမျိုးသားကျောင်းထဲမှာကျင်းပတာဖြစ်တော့တရုတ်ဝယ်ဖြစ်ဖြစ်ကလာဝယ်ဖြစ်ဖြစ်ပေါ့လေဗမာဝယ်ဖြစ်ဖြစ်ကရင်ဝယ်ဖြစ်ဖြစ်ရှမ်းဝယ်ဖြစ်ဖြစ်မွန်ရခိုင်ရှမ်းဘယ်လိုလူမျိုးပဲဖြစ်ဖြစ်ဗုဒ္ဓဘာသာဆိုရင်ဘယ်လိုဖြစ်ဘယ်လိုနေရမလဲဟုတ်ပြီเนาะနည်းနည်းလေးပဲဖြေတတ်တယ်သိအားရစရာတော့မရှိဘူး နော်ဒီဘေးသားကြီးနဲ့ဒီအတန်သိမ့်မဟုတ်သေးဘူးဗုဒ္ဓဘာသာဆိုတာကဘယ်ပေါ်မှာမှီးတယ်လဲ
Payaye a soma boma mire. Buddha bada di beboma yadi nirale. Payaboma yadi nirala. Oh, jipia, shipia. Oh, bom paya di piari boma minira. Oh, paya sura guga. A soma bida dojo. Paya. To go and this aliva udi at this adiago, a miana le on soma da de dajan duba call. Paya. How we know? Hello, Buddha Bada Maye. But do Soma Dainiyam. Call me, element of Kubyom. Udino Dorogano Google, Buddha Payashini. Getin Shinla. Pandi Shinla. Lambia Dula. Bora Roduma Makera Dijar. Shinano? Boda Bada Sura Amisia on Luba. At a Logama, Paya, Yellow Google, Nijada, Christian Mohammedan, and Savido, Yamana Wada, Athi, the Wada Jiri Shiva. Eddie Payaraga, Payari, Dema, Dopaya, and Yanzoma. Hello, Mata. Only go more of Yellow Bula, no? Throw Paya and Yan of Yolo, no? တကယ်ပြောတာဖယအညံဆုံးခရစ်ယာန်မှာသွားလေ့လာကြည့်တော့ခရစ်တော်ယေရှုခရစ်ကတတ္တဝါအားလုံးကိုကယ်တင်သွားမယ်အားလုံးကိုဖန်ဆင်းထားတယ်ကြည့်လို့ဟာအလားရှင်များစီသွားပြန်တော့အလားရှင်များကဖန်ဆင်းထားတယ်အားလုံးကိုကယ်တင်သွားမယ်ခရစ်နီတွေပေးတယ်တို့ဖယကမပေးဘူးဘယ်သူမှလည်းမဖန်ဆင်းနိုင်တယ်လို့ဘယ်သူမှလည်းမကယ်နိုင်ဘူးလေကယ်ရှင်းတာ တော်တော်ဘုရားဘာသာဆက်ကိုယ်ွယ်လို့သိမ့်မသိမှန်ပါဗျာဘောတေချာလို့ရောင်ဝါးတွေမဖြစ်စေချင်ဘူးเนาะဘာမှအာမခံချက်ပေးပြီးမဲဆွယ်နေတဲ့ဘာသာထဲမှာဒုဘာသာမပါဘူးရှင်းတယ်နော်ရှင်းပါဗျာဘုရားကယ်မှာလာကိုယ့်အကိုယ်ကယ်ရမှာကိုယ့်အကိုယ်ကယ်ရမှာအတ္တဟိအတ္တနောနာထောဘယ်သူကိုယ်ဘယ်သူအာကိုလို့ပြောလဲကိုယ့်ကိုယ်ကိုအာကိုဆိုတော့လေဟောဒီခန္ဓာကိုယ်အတ္တဘောကြီးကိုအာကိုရမ
ဟုတ်ပြီညာရှိအောင်ဘယ်လိုလုပ်မလဲဟုတ်ပြီတင်ထားတဲ့လောက်တော့တက်ဘေးကွန်တစ်မျိုးပြောင်းလိုက်ရင်ဘယ်ရမလဲတနိုင်ငံလုံးလဲနေတာနော်တစ်ခါကတော့ပြင်းသေးတယ်ဟုတ်လား ဘယ်ကွေမှာပါဟောပြီးပြီသူမင်္ဂလာအကုန်လို့ရတယ်အဲ့တော့ကွေထဲမှာပါတယ်မိကွန်မင်းသူတို့မပြေတာဘူးနော်ညာရှိအောင်ဘယ်လိုလုပ်မလဲဆိုတာဦးဇင်သင်ပေးဘူးတာနော်အမှတ်တမဲ့ဖြစ်နေကြလို့ဖြစ်ပါလိမ့်အတူချုပ်ပြောရင်သတိထားဝရိယဆိုင်ပညာနဲ့ကြည့်ဒါကအလုတ်စင်ကိုပြောတာတကယ်ညာရှိအောင်ဘယ်လိုလုပ်မလဲလို့ပြည့်ပြည့်စုံစုံဖရာဤအဆုံးမနဲ့ အံဝင်ခွင့်ကြဖြစ်ရင်သီလတမာတိပညာသိက္ခာပနယချင်းအဲ့ဒီသုံးရချင်းမှဘာဖြစ်မလဲညံဖြစ်မှာညံဖြစ်မှာတတိထဝရိယစိုက်ပညာနဲ့ကြည့်ဆိုတာလဲသီလတမာတိပညာဒါပြောတာပဲမဲ့ခင်ရှင်းပါရှင်းလားဧကယနောယံဘိခဝေမဂော ချစ်သားတို့တဲ့မင်းတို့ငါတို့အတွက်ထွံ့မြောက်ရာထွံ့မြောက်ကြောင်းလွံ့မြောက်ကြောင်းနိဗ္ဗာန်သို့ရောက်နိုင်သောလမ်းသည်ဧကယနောတကြောင်းနေပဲရှိတယ်တဲ့အဲ့ဒီလမ်းကမက်ဂောဆိုတဲ့မက်ခင်ရှစ်ဖို့လမ်းမတော့အဲ့တော့မက်ခင်ရှစ်ဖို့ချိုးလိုက်ရင်သီလတမာတိပညာဒါကိုကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့စကားနဲ့ပြောလိုက်ရင်တတိထဝရိယဆိုင်ပညာနဲ့ကြည့်ရှင်းလား အဲ့တော့ညာရှိအောင်ဘာတွေလုပ်ရမလဲမေးရင်သီလသမာဓိပညာဘယ်လိုလုပ်မလဲဆိုတော့တတိထဝရိယဆိုင်ပညာနဲ့ကြည့်အားလုံးရှင်းရလားရှင်းပါပြီဘုသူမင်္ဂလာရောင်ကွာမသိဘူးတော့ညာရှိအောင်ဘာတွေလုပ်ရမလဲဆိုရင်သီလသမာဓိပညာဘယ်လိုလုပ်ရမလဲဆိုရင်တတိထဝရိယဆိုင်ပညာနဲ့ကြည့်သိကြသလားသိပါပြီကောင်းပြီ
ဘုရားဘာသာမှန်ရင်ဖျားရှင်ဤအဆုံးမတိုင်းသီလတမာရီပညာသိက္ခာ၃ရပ်ကိုအားထုတ်နေမှဘုရားဘာသာဝင်လို့အတိမပြုလို့ရတယ်လာဝကဆင်းရဲနဲ့ဝင်မို့မလို့ဦးတော့သူဆင်းရဲမှာဘာရေးထားတာဘုရားဘာသာဆယ်ကားပြန်ရေးဖျားအဆုံးမမလိုက်နိုင်ဘူးဆိုရင်ဘုရားဘာသာကိုမဟုတ်ဘူးရှင်းလား တဘောပေါက်သလားမှန်ပါဗျာလက်မှတ်ထိုးထားတဲ့ဘာသာကိုပြောတာလားတကယ်ခံယူလေ့ကျင့်နေတဲ့ဘာသာကိုပြောတာလားမှန်ပါဗျာအားလုံးကချင်းကရကရင်ချင်းမွန်ရခိုင်ရှမ်းတရုတ်ကလားအကုန်ပေါ့ဗျာတဘောပေါ်မှာရှိတဲ့ဘယ်လူမျိုးဖြစ်နေဖြစ်နေဘုရားရှင်ဤအဆုံးမတိုင်းသီလသမာဓိပညာအားထုတ်နေရင်မှန်ပါဗျာအားမထုတ်ရင် ဘုရားဘာသာမဟုတ်ရှင်းလားရှင်းပါဗျာကောင်းပြီအားလုံးမေးမယ်ဖယားကတော့ဘူးကြလားဘုရားပါဗျာဖယားကိုဘာကြောင့်ကတော့ကြသိတယ်ကျူရှင်တက်ထားတဲ့လူကလွှမ်းရင်မဖြစ်နိုင်ဘူးဘလောက်ဝမ်းနေစရာကောင်းနေတယ်လဲဆိုတော့အဲ့ဒါကြည့်ပါ အခုကချင်ပြည်နယ်ကနေဆင်းလာတာဦးဇင်းတို့ကချင်ပြည်နယ်မြေကြီးနားကနေဖာကန်မိုးကောင်မွန်းကြီးအဲ့ဒီနားမြို့တွေဟောပြီးတော့ဘယ်ဆင်းလို့ဆိုဘိတ်ဆင်းအဲ့တော့ဘိတ်ကနေပြီးတဝဲเนาะပြင်ဘူးကြီးဘာညာဟောပြီးတက်လာမေးတဲ့မြို့တိုင်းမဖြေနိုင်လူကြီးတော်တော်များများလည်းမေးပြီလူကြီးဆိုတာအသက်ကြီးတဲ့လူတွေပြောတာ เนาะพญาတို့ပြောတယ်လူကြီးတဲ့မှာမပါဘူးကျုပ်ကအသက်ကြီးတဲ့လူကြီးတွေမေးကြီးတယ်ဖယားဘာလို့ကြောက်တော့ဘူးဖယားမို့လို့ကြောက်တာဟမ်ဟုတ်ကချင်ပြည်နယ်မှာမေးတော့ဖယားဘယ်လိုကြောက်အောင်မလဲဆိုဩကာသနဲ့ကြောက်အာဟာတော်ဟုတ်เนาะဖယားကိုဘာကြောင့်ကြောက်ရတာလဲလို့တောင်မသိတော့တဲ့ဗုဒ္ဓဘာသာတွေကိုကျုပ်တို့က စေရင်ကိုဆေကားပြန်ရေးပလတ်စတစ်လောင်းထားကြောက်စာပေါ်တင်ထားဗုဒ္ဓဘာသာမဟုတ်တော့ရှင်းလားသဘောပေါက်သလားအဲ့ဒါငါတို့မှာအနန္တောအနန္ဒဘဏ္ဍပါရှိပါရိလေအနန္တောအနန္ဒဆိုတဲ့အဓိပ္ပာယ်ကပါလေ ရှင်းအဲ့အရှင်းဆုံးပါနော်အနန္တောအနန္ဒဆိုတာအနန္ဒဆိုတာသင်္ချာကဏ္ဍရည်တွက်လို့မရဘူးသင်္ချေဆိုတာကတသင်္ချေဆိုတာတင့်နောက်ကသုံးညအလုံးပေါင်း140ရှိတယ်အဲ့ဒါတသင်္ချေတန်တုတ်တော်ဘာဘာ140ပေါ့နော်အဲ့ဒီလိုသင်္ချေပေါင်းများစွာကိုရည်တွက်လို့မရတာကိုဘာခေါ်လဲအနန္ဒအဲ့ဒီအနန္ဒပေါင်းအနန္ဒအနန္ဒထပ်နေတာကို အနန္တောအနန္တဒါဖြင့်ဘယ်၍ဘယ်မြလို့ရည်တွက်လို့မရအောင်ဂျေဇူးများတဲ့ဂျေဇူးရှင်ငားရအောင်ရှင်းလားကောင်းပြီမိဘကိုဘာလို့ကြောက်လဲဟောဒါဖြင့်ဖခင်ဘာလို့ကြောက်လဲစိုးစိုးကဖြေပါလားအများကြီးမရှိဘူးတခွန်းနဲ့ရဲ့ ဖះကြောရတဲ့ယူရချက်အများကြီးမရှိဘူးခုဗုဒ္ဓဘာသာမှာခက်နေတာအဲ့ဒါတကြောင်းတကာထတရားတပုတ်ဆန်းညနေရောက်လာပြောတယ်ရှင်ပြဘုန်းကြီးတပည့်တော်ကတော့ကျိုးကဘယ်ကြောကျိုးနဲ့ကြောရမှာလဲမင်းတို့ညီတဲ့ဟာနဲ့ကြောနော်ဘာလို့ဖះကြောကျိုးကတကြောင်းသွားရင်တမျိုးဖြစ်နေဆရာတယောက်လာရင်တမျိုးဖြစ်နေတော့ဗုဒ္ဓဘာသာဘာကြောင့်အာနေသွားသလဲဆိုတဲ့အဖြေကအဲ့ဒါနောက်လာဘုံကပါဠိတစ်ချက် အနက်ဆယ်တွေတဲ့ဘယ်အထွေယူရမှမသိဘူးခြေကနံကောက်ရတယ်လို့ပဲကိုယ်စလဲချင်းနေတာနဲ့ပြီးရောရှင်းလားဗုဒ္ဓဘာသာဟာအဲ့ဒါပဲတိကျတဲ့လမ်းညွှန်မှုတွေသိလို့အဲ့တော့ဖះကတော့ရတဲ့အကြောင်းရင်းထဲမှာတော့များစွာမရှိဘူးဆယ်တွေလည်းမရှိဘူးတစ်ချက်သေးပဲရှိတယ်ဖះရှင်ကိုငါတို့ဘာလို့ကြောက်ရလဲဂျေဇူးရှင်မို့လို့ကြောက်ရလား
신라พระเจ้าจุโดมาชื่อไม่ชื่อบาชื่อโซมาลีโตพระเจ้าเกิดเช่นล่ะเบลโบโกเลยลำพยาดูลีซอซอว่าเกิดเช่นล่ะพันซีเช่นล่ะลำพยาดูลาลูไม่ทันได้บาเลยไม่เนี่ยลีเตียนานเลยเชียบโยธาเกิดละก้าบโยธาบุนาวพยาไม่มาบุลุบโยเกิดข้าชาจะเดบเบิลไม่รู้จริงหรอตัวเมงลาเลยเอ็ดที่เป็นเมียนะเจ้าละอาชูได้โยกีตัวตัวเล็กๆลูกไทยไหนไม่แม้สมใจบุกเกล้าเช่นละไฟเรือเอโรเบติบาริเต็มไปอ่ะโจรบาริปีก็มาเนียงเก้าละละไบรท์พินเนียมเลี้ยงไทยไม่ได้เราโยกีขอรำมือเช่นละเนียงเนี่ยลูกลูกอาเมลูกลูกอันเลี้ยเจ้ามานายงานโยกีเมียพ่อจุกดองอุเดย์พ่อไปบุซีเซนชีโอซาเบเมียดา only โอซาเบทโยกีแต่ดันยินตัวเองบาลูดันนั่นมันไม่จ้าวเอ้บาลูดันสามก้าวเนาะน้ำขณะกูลีลันนี่เราสิกาเลลีลันสิลีลันเนาะยังอะไรไอ้เบียวตัวเออเราเบียอายุบิวเดี๋ยวเดี๋ยวทายเองไปอายุบิวเนี่ยตัวจีรากว่าจีเลยลาเกะเมย์ลาเกะเมย์ใช่ไหมตัดต่อเชิงชงนี่นะบางคนโดนมาไม่เอาแล้วบางท่านมหากิเลสตาต้องอยู่เรื่อยมามหากิเลสตาสู้ซงใช่ไหมล่ะถ้าผมลีลันทายไม่เนี่ยอะไรไม่ใจตัวตัวเล่นแท้ๆเมี้ยนๆเพียบประมาณนี้เลี้ยลุลุออกซ้วยนี่ล่ะจายมีจีได้ยောက်တော့ใช่ล่ะตาตนาแลเป็ดนี่ครูล้อๆเสบาเป็ดนี่เป็ดนี่กวยลุนี่พี่ครับล่ะตาตนาบาเป็ดนี่แหละเป็ดนี่พี่ย่อพุงนี่ในบักก็แลเป็ดดิลูในบักก็แลเป็ดไปบักก็มันไม่กล้าพงศ์นี่อะไรเบรนพงศ์นี่เชฟพงศ์นี่ดับพงศ์นี่นับพงศ์นี่เอ้อตังกามาหกเด้พงศ์นี่ตัวพงศ์นี่จุดรู้ได้พงศ์นี่เชกันนั้นไปเรื่อยลูกธรรมกฤษกาเด้พงศ์นี่ใช่ไหมเชกันนั้นไปนี่ละพงศ์นี่ลงหกตังกาลงหกตังกาเรามาเบาใช่ไหมคุ้มใช่ไหมอารมณ์สิ่งที่เอาจูซายาเราไม่ใช่เน้นๆมาปมไปบ้างไหมจริงนะเนาะไปเรียนพงศ์นี่ดับพงศ์นี่เอ็งไอ้เขาเล่นเล่าพ่อไปเรียนพงศ์นี่พยองนั่งไปเรียนพงศ์นี่เอ็งตั้งงานได้มามาบ้าตั้งงานสี่เมียนติขี้ยาได้มาเด็กกูก็แต่ดีไปจริงปั้นไปจริงเล่าสองปั้นนะไปจริงดีอาบัดเส้นสีลูกพยาก็จะขาดอะไรไม่ถูกทับอีกแล้วใช่ไหมล่ะมีบีบออกมาเทนจีโลซีเล่าลาบะปอโลซีบงตะโกจีโลซีเนี่ยอโลโซเนี่ยมีมีมามาชีเดกงนี่กูชีหันซองบี้ดอเลยมาปิ้วเอาชีนี่เดกงกูตองโตวัดท่าแม่ลูกพญาပြောท่ากงพอไล่ยังไม่หุบดอกชินะชินะจีน่ะดล่ะเฮ้กูกวยดะเอาเลยลุจาโอเนาะนำแม่จีไดช่องไล่มานี่เนี่ยโลกมาปกกูดูเลยไม่สิบูเตียดูโซดาเลยไม่สิบมาท่าพระบาทได้มาท่าอธุติใจจะตัวใช่ไหมล่ะแต่พยานเลยยีบัวพยานเนี่ยยีเดียพยานเนี่ยคุมามียีเดียพออยู่ละเลยพยานเนี่ยเต่าเนี่ยดูละเลยพยานเนี่ยดองบัวมาชีเดียพยานเนี่ยไปพยานตัวกูจีโร่ช่วยชีเดียพยานตัวกูจีดาบอกใช่ไหมล่ะช่วยกับบีบูโซมาพยานบูโซรามหูแต่ในงานเราจีไรก้องเงี่ยมวันเนี่ยเลี้ยมันเนี่ยจีไรโอ้หัวน้าเลยช่วยเจดีดีวุ้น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 ดีน้าเลยช่วยเจดีดีวุ้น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 เนี่ยทำไงเลี้ยเจเลี้ยเซียงให้ไปเลี้ยเปล่าด้วยอ่ะตัวเปล่าละช่วยเจดีจีก็กงยองมูตาสนาอียองมูจะเก็บพุทธบัตรในงานนี้สุลุยอาลัวพิมพ์ชื่นจีเลนในบีดอตะโคไม่ใช่เอาจะโบไม่ใช่เอาความโยรายมาสีกาซงอ่ะเยสัย
อจีซงไซม์บอกก็บียาไซม์บอกเบียวจอกก็เบียวท่าได้နိုင်ငံရေးမပြောအောင်လို့မပြောจอกကဘာသာရေးနဲ့လူမျိုးရေးပဲပြောတာတိုင်းရေးပြည်ရေးဘာမပြောရှင်းလားရှင်းပါဗျာသာသနာလဲပြည့်နေပြီကွယ်တော့မှာလူမျိုးရောလူမျိုးကလဲစီမရှိကံမရှိရှင်းလား ဒီတိုင်းနေကြမလားနေပါဘူးဗျာဒီတိုင်းနေလူမျိုးလဲပျောက်တော့မှာပါဗျာရှင်းတယ်နော်ရှင်းပါဗျာအဲ့တော့ဘုရားကိုဘာကြောင့်ကြတော့ရလဲဂျေဇုရှင်မို့လို့ကြတော့ရကောင်းပြီဘုရားကိုဘယ်လိုကြတော့ရလဲလောက်ချီပြီးကြတော့မှာโอเคအဖြေတရားတော့โอเคပဲဒါဒါခြေလိုက်ကဖြေပါတယ်ဟုတ်ပါဘူး ကော့ကရိတ်ကဖြေပါတယ်เนาะဒါကြီးလိုက်ဒါပြီးကော့ဒါကြီးလိုက်သွားအောင်မှာဆိုတော့နည်းနည်းအာယုံကရောက်ခုတဲ့နေရာဆွဲတယ်ကော့ကရိတ်ကဖြေပါတယ်ဗါတယ်လက်အုပ်ချပြီးကြတော့မယ်โอเคเนาะမြေကြီးနာဖြေလိုက်တယ်ဩကာသနဲ့ကြတော့မယ်အဲ့ဒါဒါမှတ်တမ်းလေးတွေเนาะဒီအတင်းကိုလက်ပြန်ဗအာနောက်သုံးရက်နေဗအာမှာပြောမယ်ဗအာငါအတင်းကိုမော်လမြိုင်မှာပြောမယ်မော်လမြိုင်ကအတင်းကိုရန်ကုန်ရောက်ရင်ဆက်
ကျွတ်အောင်ချိုးစားရတော့မယ်အချိန်နင်းစရာကောင်းနေတယ်တချို့ပြောတယ်မလို့ရှင်းပြလူမျိုးကြားတွေချွတ်ဆမ်းမအောင်ဘာသာကြားတွေချွတ်ဆမ်းမအောင်ဟမ်ဘယ်သူမှချွတ်စရာမလိုဘူးခမရတို့ကိုမချွတ်သေးဘူးရှင်းလားရှင်းပါပါဘုရားငါငါရပင့်တယ်နေအောင်လို့ငါအရေးချင်းငါမယုံသေးဘူးလို့ဆိုတော့ဘုန်းကြီးဘာတော့မပြရတယ်ငါဗမာကိုကျွတ်အောင်မချွတ်နိုင်သေးဘူး ငါယုံကြည်တဲ့တခုရှိတယ်လို့ဗမာနိုင်ငံကိုကျွတ်အောင်ဟောနိုင်ရင်လည်းတကဘာလုံးပဲသွားသွားမှုစရာမလိုတော့ဘူးအဆိုးဆုံးကဗမာပဲလို့ရှင်းလားရှင်းပါပါခရစ်ယာန်ချွတ်ရင်ယေရှုအကြောင်းဆွေးနွေးလိုက်ရင်ပြီးသွားတယ်မွတ်စလင်ချွတ်ရင်အလ္လာဟ်အကြောင်းဆွေးနွေးလိုက်ရင်ပြီးသွားတယ်ဗမာဟုဘယ်လိုချွတ်မှာမသိဘူး 对，有帮教那要你了，哎，教你没表那说了，都落落陪他来没表了。乱乱哩吧，这样好了，俺们哩就拉拉比拉表，好话没表呢，当然表的，别人也把路没他妈给你个，干巴办的啦，工资。行了，没表哎哈的，嗯，东子困难没，嗯，月牙子，别子啦，都大不得的，先五百个，哈，休息过看路，嗯。 ရှင်းလားအလွဲလေးကြီးလိုက်နေတာဒီထက်အုံဖတ်ဆိုရင်အာသိတဘောကြဟမ်သိတိတင်တာလို့မဟိတိတင်တာလို့ဘသူကသိတိတင်ပြီလို့ရနေအောင်ကျိုးနားမလဲလို့ကျိုးဖုန်းကြီးဖြစ်နေတာ14နှစ်ရှိပြီ14ဝသိတိဆိုတာနားမလဲဘာတော့ပြောသမှာအကုန်ရမ်းကြည့်နေတာပဲရှင်းလား တိတ်တိတ်တင်ပြီးသားဆိုဟာတခါလေလာသေးဖုန်းကြီးတိတ်တိတ်တင်ပြီးသားငါငါတောင်မတင်နိုင်မင်းတို့သားဟိုရှင်းလားရောင်ဝါးတွေသူများပါဇာနားဆုံးနေတာဘာဗုဒ္ဓဘာသာမှအပေါ်ပြောနေတဲ့ဖရာဘလို့ကတော့မသိဘူးဖရာဘာကြောင့်ကတော့လည်းမသိဘူးကဲဒါဗုဒ္ဓဘာသာလို့ပြောလို့ရမလားဖရာတရားတန်ခါမိဘဆရာ พญาเจตุโตมาရှိမရှိရှိပါဗျာဘာတွေရှိလဲအဆုံးမပြောပြောဘာတွေရှိလဲပြောပါဗျာဘုံတော်တွေကံတော်တွေညံတော်တွေလားပြောပါဗျာဘာလဲဆုံးမဖရာရဲ့သဗ္ဗညုတညံကလည်းသူ့အတွက်ပဲဖြစ်တယ်တို့နဲ့မဆိုင်ဘူးသဗ္ဗညုတညံကြီးနဲ့တိတလောက်အကုန်ပြောလို့လည်းတို့နားမလဲဘူးအခုပိဋကသုံးဖို့ဆိုတာခမည်းတော်ကျွတ်တို့နားလည်းနိုင်ယုံလောက်ကလေးဟောခဲ့တာ ရှင်းလားအဲ့ဒီဟောခဲ့တဲ့တရားသာလင်တို့နဲ့ဆိုင်တယ်ဖရာရဲ့ညံကိုသွားမကြံနဲ့တဲ့မသိနိုင်ဘူးတော့ဖရာအရာမကြံရလောကအရာမကြံရကံအရာမကြံရရှင်းလားကောင်းပြီပြီးအောင်ဆက်ပြောလိုက်မယ်တော့ကြာဟောတဲ့တရားရှင်းသွားမှဆိုလို့ဖရာကိုဘယ်လိုကြောမလဲဆိုတဲ့မိကောနော်ဖရာကိုဘာကြောင့်ကြောရသလဲဆိုရင်ယေရှုရှင်ကြောင့်ကြောရတာ
เจตุศีโมโลกระโดยพะย่ะหูบะลูกระโดมะเล่โลไม่เยเจตุตีปี้มากระโดยามเปลี่ยนเปียวเจตุศีมาครับมิบะหูกระโดยงอเจตุศีครับเอกระโดสรัยยังกระโดนิยมเนี่ยดามิบะกระโดดาพะย่ะกระโดดาหมอเตบุกูบ่อดาบาตาดิพะย่ะกระโดบงอ่ะบาเนี่ยดูแลสรอกงาลาชาวลางาเนี่ยชาวเนี่ยกะเลลีดิจ้องขอลายเองพ่อนี้ชื่อยอกบาลุไข่เนาะ เออตัวอะไรมีบ้ากระโดดราจีไปดูรู้เลยกระโดดไอ้กะเลไม่จีดันบาตีโดไม่กะเลอ่ะบาไม่ตีเค้าไม่รู้ใช่ล่ะพ่อนี้ดรอมๆๆไม่จีได้ไม่ตีแม้ทีละดรอมๆๆไม่จีได้ไม่ตีอกงเป็ดนี่เลยหลุเปล่าอ่ะแล้วกู โกโก้ก็ขันอยู่ท่าละอุตุเมฆละเตโอเสียรอมูโจพงศ์นี่ใช่ล่ะแล้วก็โกตินเนี่ยได้อดังอ่ะมูโจรันตินเนี่ยมาแล้วตะกะตุพงศ์นี่มาขึ้นไหนดิอดังบาบ่วยยะทายะทามูโจรันตินมูโจเสียไว้ขึ้นมาใช่ล่ะอ่ะอ้อลงไม่สมโดบมาหลูမျိုးดิโดบุทธบาตาดิ จะเล่าเนี่ยนี่เราเพราะฉะนั้นสิทธิ์แท้มาอยู่จงยะหลุอยู่จงไม่อยากผิดหลุไม่สงเค้ารู้เมโกนดีเมโกนไม่ปี่ได้กูปองกูหลั่นทั้งลงตัวเวงูจีนน่ะงาตรุซ้นโกซ้าเต็นตีล่ะงารุตรุซ้นโกซ้าทาบีดาวอไม่เจ็บหลุงารุดาวอไม่เจ็บหลุตรุพะย่ะบะหลุกรอกอะมาไม่ตีหลุใช่ล่ะทีนี้ยะหันตังกาเนี่ยบดุจ้วยได้ซ้นซ้านี่ล่ะ โบธาเรติงาเอานี่แหละเจ้าเอาครับเอาเถอะดีลูกนี่หลู่ดาไถ่มิไม่แม่นี่ซ้าเนี่ยดีลูกนี่พญาบะโลกระโดดมามาตีดาวตรุตาวอไม่เจ๋อตาตนาတော့ยี้โกซาเสร็จลงไม่ทรงใช่ล่ะครับตะบ้อบ่ปอกดล่ะครับตาวอนตีได้หลู่มาตาวอนเสียไม่ซ้าเยอะไม่ว่อเยอะ โอ้กูเจซูရှင်นี่บ่มาพุทธบาตาญาติหลุမျိုးတွေဟာနှစ်ပေါင်း1500ကျော်သာသနာတော်ကိုထိမ့်သိမ့်လာကြတာမြို့နယ်တိုင်းရက်ရွာတိုင်းမှာကြီးလိုက်ရင်ဘုန်းကြီးเจ้าကြီးတွေဟိမ့်နေတာဒါပေမဲ့သူတို့သာသနာကိုဘာမှမသိကြရှာဘူးရှင်းလားရှင်းပါပါတာဝန်ရှိတဲ့ပုဂ္ဂိုလ်တွေဘက်ကလည်းတာဝန်မကြီး กูกูกูดีลูกขันษาไม่ได้ตะชะหลุบ่เปียวกูเจ้ากูเปียวงาตรุซ้นซ้าละละ14นี่สิบีลูกရှင်းล่ะเจ้าကြီးยะไข่บะลောက်เจ้าကြီးนี่สอดทาลงมาบ่มากงอยู่เสียเจ้าสิบูกูบายเจ้าล่ะตุ๊ยลูกทาได้เจ้าล่ะบะลောက်กองเนี่ยติงงานวุฒาวุฒากูบายปิสิล่ะตุ๊ยลูกทาล่ะตุ๊ยจะรวยกว่าบ่นี่ดาจุ๊ดุทมิ้นရှင်นี่บ่า ตาธนาเจซูရှင်นี่โกตาธนาเยพะย่ะต้ารอตะบ้าอะนี่เนี่ยลาพี่รอเจซูสัตตะเนาะครับใช่มั้ยล่ะครับอุตุเมงคลาโกเนียดรอมะๆมาอภิโยคคะได้แม่ๆเจ้าเนี่ยได้ถ่ายฮ้อนี่บาละเนี่ยบาลุอเปลี่ยนเล่ฮ้อนี่ล่ะเล่เจ้าเนี่ยถ่ายฮ้อนี่ดูดูสิไม่ตีตาตีจ๋าเลยครับใช่มั้ยครับก้าวมีเออดีนี่โจตีอ่ะพี่พะย่ะโกบ้าจ้องกระโดดเลยเจซูရှင်โมโลพะย่ะ เตียตันกามิบะเสียบดุกระโดกระโดบะลูกระโดมเลยเจซูตีบีมากระโดมเออุเซนกระโดแกบงเล้โกนมูนาเปียวบะมุอุตุเมงคลาแลติงกานาวุฒาระพะยากระโดดัดตามะจาเตวุเสียเสียเนเปวงค้ามาရှင်းล่ะไม่จาเตวุไม่จาเตวุเนาะเตียรีนาเตียรีอาทุฑาระเนาะงาดันชอกตังกะลีแกบัวกระเดกะอภีเนอเมียเต็นเปิโลตวาดาบะเวไดเมบามาไม่ตีบ่าว เนาะติงงานวุฒิโซรแล้วอเมยอุตุเมงคลายาสวนပြောแล้วตีซานี่มาบ่มาပြောတော့ပါဘူးเนาะมูมูยูยูเนี่ยไอ้มามูยูนี่လို့อเมยอ่ะจ้องปุ๊ยတာအဲ့ဒါနဲ့ติงงานวุฒิဖြစ်တာตะดาလို့တော့မဟုတ်ဘူးอเมยပို့လို့ရောက်တာเนาะအဲ့တော့ဘုရားကတော့ဖြစ်တာသိမ့်မကြသေးဘူးကတော့တတ်တာသူเมงคลาดေါသသိကြည့်ဖြစ်ချင်တာမဖြစ်ရရင်မကြည့်လဲဘူးအဲ့တော့မကြည့်တတ်တော့ဘူးဆိုရင်လည်းတယောက်ယောက်ကိုထိုးလိုက်ကြည့်လိုက်ရ
င်္ဂလာဘယ်လောက်သိမ်မွေ့တယ်ဆိုတာနော်
Era era. Kerana mama doa apa ni dah sasa sasa ni tahu ni. Tahu yang ni yang macam out la. Hai, tiromai. Ni ada mah every time everywhere already for dying. Go go go, biar la dah. No, betul atau betul sih bi, betul ya sih bi, tiru sini me. So aku tiromai. Yang macam out ni bi. Dapat aja untuk lauk sih tuan ni. Betul jauh ni. Doa apa sih yang betul yang siungan? Pudla, idla. Si pula lu retib. Siapa no? Pulau ini di mana sotan ni? Oh, dah jang payasin kulo mianjia. Doa apa sih ku horau? Ero doa apa sih ku biar orang muda payasin kulo mianjia? Si kubai. Doa kenal semua orang muda payasin kulo mianjia? Si kubai. Kukurain doa apa sih? Doa apa sih keliru tilu? Telo lekar orang yo. Ini adalah doa. Ini adalah oh doa kendo mudah fiasin kurumnya jia. Sekubai ayah tak sila jali. Eri cama fias semua cizu. Ini mah kansam lai lai lele gerol ayat. Pernah kah gerol bujaru? Pusc bila gua gupian mayu. Siapa? Eri cama cizu gomuti de. Ero tila Jesus, tamari Jesus, pinya Jesus, masih ulah. Paya pita ne, paya semua aku kurang lain a cintaun biro. Jesus tibi gado buma, paya gado bude lo sulai. Siapa lah? Saudara orang gado buma re lo pire luri, bener lo? Tapi apa hal lah? Ke alam mata halai sama, fayati yatanga miba siawu bajang geroya badle. Hobi fayat geroya ka belu geroma le. Fayati Yesus ku kurang sibi ma geroya me. Fayati yatanga sura erabe tanga ini kemarau miamu wasini udu mengla. Sesi ubez siya sense ku biangjila ye. Sendari bodra asella, sema mogla asella, si anana asella. Mabiyonai. Ubezesya seseka. Di depanu gerolai dan siya ubezesya alungu gerol bida. Siapa? Kamu tangga dekau depanu puzolai dan tu siya siya senseku puzol bida. Ebi malai ye le. Siapa? Lame. Asli. Tini homa. No? Tiada kau zaman. Ale, kau nak luyen? Kau nak apa sih? Macam mana? Kau jubi me, yang biok? Kau nak luyen? Macam kau nak luyen? Kau nak apa sih? Melu macam sih? Nelu balu macam sih? Kau nak ni lah. Kau nak apa sih? Melu soin, kemarin lu cecen apa sih? Mac, eh? Kutoro mian-mian uzen siu, nabi piao-piao ni dah si. Siapa jang jual di bila lu jago muka jenau pun, ha bahpi lu. Siapa ni jang kau ni? Kau nak lu ni? Kau nak apa sih piao ni? No, uzen ano kau jual pun melu dina, kau nak apa sih melu piao? Dalam tu lu piao lah, kau nak apa sih melu piao ni? Aku kau nak lu deh lu deh si siapa ni dah le? Mak kau nak lu deh lu deh si jiwa bi cerdai yang ni dah le. Yang mulai siapa dia? Hangga dia mau bu? Betul dia le. Kalau pihapa ini dia la loka aman dia la. Betul no kobai ini dia pihasin kalau macam ni tu kobai ayusa kobai wada kobai gaya ku turang dua la la dabawa aman biar dua la la. Eh na pihaya dabai tadi soye le, udah dah le di sini. Tapi apa orang garu apa begai nyangai, tapi orang begai mama ubin si, kain tu jujur mama, siapa? Tangga mana kain masih aku, kain masih mana tangga? Karena, karena surah piukue tuara, karena masih mana tangga? Piah semua demi urus masih,
Eri soma le tu ko bai muwa dala tabawa aman dia ila. Loka ta alung tu mane daya. Siapa? Ena jo kau na lo ye? Kau jo be me kau na pi me lo ma pi ne cecin pi cecin ma pi ma. A jo be sura yang biasa kau na lo ye? Kau jo be me ma kau na lo ye? เบจีเนี่ยฉีนเอาไม่รู้เลยเนี่ยพยายามบาราเดียพี่ต้องมาบอกตามมาเบียวลงมาแล้วตาบายดูมันไม่เนี่ย ตีกูยิ่งชัดทาร่าดูดาวเซนเอ็กนั่นลาบายเหล่ากาซาบีดีเดียวพี่ชัดทาร่าเออเดี๋ยวเราส่วนตีเราไปดาบายเลยตบีดอโรย์ขันดาพิเศษพี่ยามโยมูโจเซียเวเมตเราไม่ยามสวายีช่องทาร่ามีแต่เนี่ยดาบายเลยลูกมันไม่บุเชื่อละ โมโจเสียสมิตรว่าได้เช่นนี้แล้วดาบารุสสวายนี้เลยสวายนี้เราจะเล่นที่ไหนบ่ฮะดาบดูพิเศษเลยเฮ้ยเอ๊ะอะไรมาจีอวยซาพิเศษยาอวยซาสุรากะมัดดีเจนต์ยาเป็นมาสิเลยกูขานาเรามาบาลีมัดดีเลสุรากะเอาเข้ามาเลยมัดดีอาเจ้ามาเลยมัดดี ตอนนี้อาจจะคุยมาไม่ดีด่ากันยันเลวด่ากันสิ่งการะสุรก้าวหน้าเลยเลวด่าละไม่ก้าวหน้าเลยเลวด่าละกูดูเลยเลวเด้โอ้บีโอ้บีก็กระไรจีนนั่นเองแต่เราเกลี้ยบ้านไทยกูจีนนั่นเองเชื่อเนาะก้าวหน้าเลยเลวเด้ไม่รู้สุดตีมาไม่ดีไปเปล่าก้าวมาเลยไม่ดีบุ โซมาเลยไม่ดีหรอกเราเดินมาเก้าหน้าเลยปัจจุบันตัวไหมจีน่าตัวละแล้วเอาไว้จะพิเศษสิงคาระอัดเด็กกันลูกเหรอสิงคาระพิเศษวิญญาณสวิขานาบันบายาประตูเรียร์ทาราเบชิงยาทาราเลยอะคูยาทาราอะคูยาทาราขานาดีอะลูลูยาทาราอัดเด็กกันเจ้ายาทาราเราไปไอ้เรื่องมาเก้กูบัวเลี้ยกูเสียนาใจละชันนาใจ ซาดเอาซาดเอามาเก้าหน้าใจละเก้าหน้าใจละโอ้เทวดามาเก้าหน้าโอ้ใจละเก้าหน้าใจละเฮ้ยเก้าหน้ากะเวทนาใจจ้ากะเฮ้ยทำไมเขาไม่รู้ด่าไล่ชาเนี่ยเวทนาเป็นเสียเสียละนี่ได้เก้าเอาชาเนี่ยทำไมมาเก้าหน้าเราไม่ได้ไหนมูเฮ้ยเวทนาเป็นเสียจะน่าเป็นเสีย แต่หน้าอุบาระอุจิโรอุบาระหน้าเป็นเสียกามาบวชสุกายกามวสิกามโนกันนี่เป็นอะไรกูดูเรื่องเล่าเด้ที่ที่มาพิจารณาฮาริกามาบวชกูเจ้าดูเช่นมโหสถเราพิจารณาจูเลนตีทาร์ประตูนั้นด้วยหรอสิงหาราสุรากะอัตติกะกามาบวชสุรากะยศบังกะเช่นนั้นอัตติกะโมอุจิทารากะ อุ้ยจ้ามันดีเช่นเดียวตัวก็อัลลุลลาจูเนตัวเองท่านละผู้ดูเรื่องนี้ด้วยแต่น้าอุบาระแต่น้าก็โลจินะอุบาระก็สวยแล้วนะเช่นละเออตัวอะไรอุ้ยจ้าลูกพี่อย่างตัวน้ามาผู้ดูเนี่ยผู้ดูสิเลยที่มาแล้วแต่น้าอุบาระลูกพี่อย่างตัวน้ากูเองมาผู้ดูสิเลยเออตัวตัวนี้ละคุยลูกมีอาบุเช่นละพี่เราที่มาจีตัวอ่ะ อารมณ์ไปทันเปลี่ยนไม่ยากเลยเดียร์ดิเพี้ยเปลี่ยนมาแต่ตอนนี้อารมณ์เขมรู้ว่าจุดดูกางสังนาราประตูนี้ประตูมูลาเนี่ยเปลี่ยนบ้านนี้บ้านเลยเออไว้จะจะนะฮะด้วยมูลานี่เดียร์จะเอาเดียร์นับบ้าเช่นนั้นเอรินับบ้าอู้เปลี่ยนยามมาละเปลี่ยนไปเลยยามมาละเพี้ยไปเลยยามมาบ้านนี้เพี้ยมา เช่นนั้นเอาไว้จะเอาไว้จะพี่เอาตัวมาเปลี่ยนเนี่ยเป็นจอมาไว้จะพี่ละมาบู
แต่หน้าอู่เลยอาลวะพี่เอามาลงเนี่ยไปด้อมมาลงๆไม่เอาพอมาพอมาผ่องไปไปท่าละละก้าไปท่าละหมดใช่เนาะก้าไปจิเฮานี่มาตินคาระและอลงไปท่าละเข้าพี่เนาะอติกังโหปิญลุยาล่ะไม่เอาพี่มาหมอกกลางกูรอมญาติบะโลเตยโหโคดางาหยาย้ายลุกเออปริณิพพานสั่นยาได้ดาสารุขั้นกันญาญญาบอกให้ปริณิพพานสั่นน่ะหลุโลบอกให้เตยล่ะเว้ย ရှင်တော့ဂုံဘုံကြီးနဲ့မဟုတ်လို့ပြောပြရှင်ဘုရင်ကြတော့နတ်ရွာဘယ်နတ်ရွာမှမဆောင်ရှင်ဘုရင်မှန်ရင်ဒေဥသွားတာများတယ်ဘာလို့ဆိုသတ်စီသူပဲဖန်းစီသူပဲသူများနှိမ့်ဆက်သမျှတွားဖုန်ကြီးပြန်ဖုန်ကြီးတိုင်းလဲပြန်တော့မမူနိုင်ဘူး ชูรามยาเจ้านายพุ่งยี่ปิดดาจีดิสาชาพุ่งยี่ปิดดาจีดิธรรมกัตถิกปิดดาจีดิหึพุทธมิงคลาแกกูเตียฮ้อนี่ล่ะขะมยารู้เตียตี่อ๋องโลเสดนามาท้าเว้เนี่ยธรรมบูชาจี้ฮ้อมั้ยสู้ยินหึชี้ปี้ลุเลยไม่ได้อู้ ไอ้เราจุ๊กจั่นตลอดปู่จินน่ะอ้ามาบ่มาปูบาเนี่ยหึရှင်းล่ะเออนี่โลยีเหยื่อเจตนามานี่ธรรมกริกก็เลยเดโอ้เว้ยเบ้มาเปลี่ยนတော့บ่ปูเปล่าတော့นิพพานจ้องชะได้บ่ปูจ้องบ่มากูท้าโลบ่ผิดတော့โลอ้าวชาผิดน่ะရှင်းล่ะเออจี้สังขารอติกังก็เปลี่ยนโลไม่เอากูก็เลยตัดหยังอกุตัดปะเลยอ่ะ ดาวพญาရှင်กูรอมญาติพญาผิดแต่บัวมาตองมาค้านาได้ทุกข์อยู่ล่ะใช่เออน่ะตูเล่วุ้ยตมาบัวก็ตูเมียค้าไก่ๆย้ายแค่ลูกดิบัวค้านาရှင်เนาะวันช่อได้ทุกข์ซี้เสียหลุดได้บัวตูเมียวันโนซี้ดิต้ายเป็ดแค่ลูกရှင်น่ะเอ้ยเอ้อน่ะอติกังครับเนี่ยพญาผิดแต่บัวตองลุดล่ะใช่ครับพญาตัวบาผิดไปดูบามาผิดไม่ลุดผู้ ခုမှကောင်းကြင်အောင်ဆောင်တာဟမ်ကောင်းမလားခင်ဗျားတို့ခင်ဗျားတို့တော့မသိဘူးကြောက်တော့အဟုတ်မကောင်းသေးဘူးပြလင်ပေါ်မှာကောင်းကြင်အောင်ဆောင်တော့ဘယ်တော့သူများတွေသိခံမှာပြောပြောကိုရှင်မဟုတ်တာလို့ရင်တော့တွေ့ကျင်တော့မယ်ရှင်းလားဆောကျင်တီးကျင်တဲ့စိတ်ကကိုရှင်ဒီမပြောက်သေးဘူးနော်ကောင်းပြီလားကောင်းကြင်အောင်ဆောင်နေတာ အဲ့တော့အတိတ်ကမကောင်းခဲ့တဲ့ဝတ်ကြွေးတွေကလာမလားမလာဘူးလားအေးအဲ့ဒါဒီမှာကြည့်ဒီမှာကြည့်ဟောဒီမှာကမ္မဘဝကမ္မဆိုတာစေတနာကမ္မဆိုတာစေတနာဘဝဆိုတာယက်တိမှုစေတနာပြထမ်းတဲ့ဒါကြောင့်မို့စေတနာကောင်းရင်ဘဝကောင်းတယ်သေချာလို့စေတနာကောင်းရင်ဘဝကောင်းတယ်စေတနာမြင့်မြတ်ရင် เสดนาอัจฉัตตัญจะยินเสดนายุ่งเนี่ยเนาะใช่เนาะพอดีมาเยรณาชิยะเยรณาสุเมหอกล่ะเยรณาชิยะสุเมตรองก้องชิเดเนี่ยหอบีลุ่มไม้ชิเดเนี่ยเผ้ไว้งูบ่ดูสุเผ้ตมาเว้สุมาบ่อัยยะไว้งูใช่เนาะ เชไว้งูตุยาตุยาตัวดาวหมดเดโอตะลงเนี่ยมาหนีจ้าเชตมาเดโอเผ่ตมาเดโอตัวရှင်းล่ะเออเรามาเราเอามาถ้ายอกีวุฒิจีนี่เตยอะไรนะฮาตะบี้รอตัวอุตุเมงคลาตะเป้สรุปให้บากะนั้นย่าลงตั้วบาบีจีนะเด้อเนาะเออเดี๋ยวมาจี้บ่า มิสุบันสีธนากาวเย็นอติกันอกางอ่ะลาบีเจซูปิゅเดกันก้องกันก้องเย็นด้วยกันซูกันซูจินผู้ขะมยารัวโกโกก็ก้องบีเปียวบีตุ๊เมียเมซองโทเนี่ยโดรอเฮ้ก้องยองก้องเวลุซาดอเพิ่นไม่จีบ่าบ่าโหหลูนี่ดอเบ็ดเนี่ยจีบ่าเนี่ยไม่ติลากระเดอะอภิษาเออก้องเนี่ยใส่ล่ะไม่ก้องเนี่ยใส่ล่ะ ตุ๊เมียจีบ้าดามะนาโลนี่ดอภิษาบัวเนี่ยตัวตูบะโลจีบ้าจีบ้าอติกันก้องโลจีบ้าดามะก้องหิงจีบ้าบ่าใช่น่ะเออก้องน่ะลุ้ยหิงจีบ้าบ่าใช่น่ะเออก้องน่ะลุ้ยหิงจีบ้าบ่า
มะก้าวน่ะเลยอ่ะเบลูเบ้เฉิ่งไปล่ะเลยสรอะจองญีญุตแต่เฉิ่งไปเด้มัดทาบาเร่อะจองญีญุตไปเปิ้ซุบันมากาวเนี่ยเจตนาเล่ดิสินเจอองลงเนี่ยกาวเนี่ยกันนี่อโจไปล่ะล่ะရှင်းล่ะရှင်းပါครับตะบอป่าวล่ะป่าวครับพี่น้องชื่อมาอุตุมิงคลาเด้มาเงินรวมลงอ่ะกันไม่กาว เงินเงินรวมอ่ะโกมะ3ดันแค่นั้นอ่ะไอ้มางวยดิป้งเนี่ยเสร็จแล้วเลยยกกระเปียมาไม่ใช่หรอเนาะญานก็ละท้ายน่ะเปล่ามะนี่เนี่ยเมงคลาตุกก็อภัยอ่ะแจกค้านเนี่ยเลดันจองตา9ดันจองตาอังเงินนี่อ่ะ2ดัน3ดันสิได้เมงคลาตุกตะแยกแท้เนี่ยแจกตรุอ่ะยะตะหยอดตะยาสิมงวยยะตุเมงคลา4แยกแจกถ้าจองบ่ช้อหอบพี่เนาะเอ้อดิโลบัวမျိုးก็หนีพี่တော့ อเมียตั่วตาธนาตั่วไปสัจฉินเนี่ยเสธนาเนี่ยลุ้ยลุ้ยเนี่ยอ๋อเตียผู้เสียผัดตาเนี่ยนอกก็ยาพี่ตาหึอาจารย์ก้องล่ะတော့ဒီမှာลาจีซุပြုတ်လာတာရှင်းတယ်เนาะနှစ်ကိုကလှုပ်လိုက်လှုပ်လိုက်ဘာလှုပ်လို့အစင်ဆောင်မတည့်ဘူးသူမင်္ဂလာလှုပ်ပြက်တာများရှင်းတယ်เนาะ အခုလောသမယာကိုင်းသမယာလေးတွေတော်တော်အစဉ်ပြေးလာတဲ့ကောင်းတာလေးတွေအကုန်လုံးမြင်လာရတယ်ကိုရှိမှာတပည့်ကောင်းလေးတွေတွေ့လာရတယ်ဩအကြောင်းကောင်းလို့သဘောပေါက်သလားသဘောပေါက်သလားကိုကိုကိုယုံကံရင်းနဲ့အကြောင်းကောင်းအောင်ကြိုးစားလာတာအတိတ်ကဘုံကံကြီးလို့တော့ဟုတ်အရှင်ဘုရားပါရမီပါတယ်တဲ့ပြောတာပြောတာပါရမီကိုခဏထား ငယ်တုန်းကစကားတောင်လေးလုံးကွဲအောင်ပြောတဲ့ကောင်မဟုတ်အပေါင်းသင်းနဲ့တနေကုန်လက်ဖက်ရည်ဆိုင်ဆိုင်လို့တလုံးမှပြောဘူးစိတ်လေးလေးထိုင်တော့ပြီးတချင်းလေးထိုင်ပြီးနားထောင်နေတယ်ဒါပဲကြိုးလောက်ကတချင်းရေးမယ်တချင်းဆိုမယ်ကတ္တတီးမယ်ဒါကလွန့်ရင်ကျန်တာဘာမှဝါသနာမပေါဘူးစီးပွားရေးလည်းမလုပ်အမေရသိပ်ပြောတယ်ငါပြင်းငါဖြင်းကြော်ရရှိအပြင်းကြီးနင်ဘုန်းကြီးလှုပ်တာပဲကောင်းတယ်အမြဲတမ်
ကျောင်းကောင်းရင်အကျိုးကောင်းတယ်အကျောင်းမကောင်းရင်ကျိုးကောင်းတယ်အကျောင်းမကောင်းရင်ကျိုးကောင်းတယ်အဲ့တော့ကောင်းတဲ့အကျောင်းလို့ရင်ကောင်းတယ်ကောင်းတဲ့အကျိုးပေးတယ်ကောင်းတာလို့ရင်ကောင်းတယ်ကောင်းကျိုးပေးတယ်မကောင်းတာလို့ရင်ကောင်းတယ်ဘယ်အချိန်ပေးလဲအကျောင်းညင်ညွတ်တဲ့အချိန် ပေးတယ်ဒါကြောင့်တင်ထားတယ်ခင်ဗျားတို့ဖြစ်သမျှအကြောင်းမကောင်းကောင်းအောင်လုပ်ပြန်ပြောဖြစ်သမျှအကြောင်းကောင်းအောင်ထိုင်ဆောင်နေရမှာလားကောင်းအောင်လုပ်နေရမှာလားကြိုးစားရင်ဖြစ်သလားမဖြစ်ဘူးလားဖြစ်ပါရဲ့ဒါလို့ရှိရဒီမှာငါဖြင်းငါတုံးငယ်တုံးကလုံးဝဂုံပုတ်တွေအပြည့်နဲ့အိမ်မှာအချီးမွန်းခါဆုံးပုဂ္ဂိုလ်ဒီနေ့ခင်ဗျားတို့ဆရာလာလုပ်နေ ရှင်းလားအဲ့ကောင်းအောင်ထိုင်ဆောင်နေတာလားကောင်းအောင်လုပ်ခဲ့တာလားကောင်းအောင်ထိုင်ဆောင်နေတာရတနာရှိရရတနာဆုတယ်တဲ့အကြောင်းညီညွတ်မှပေးတာရှင်းမလားသဘောပေါက်ဘူးလားအဲ့တော့ကောင်းတဲ့အကျိုးပေးတယ်မလားသေးဘူးဆိုကိုယ်တကယ်မကောင်းသေးလို့ဒါမှတ်ထားလိုက်ရှင်းသလားအဲ့တော့အလှအလှစမယ်အချိန်ကပြည့်တော့မှာနော်အဲ့တော့ မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရှိစဉ်ခါတော့ငါအမျိုးသမီးတိုင်းကနေပြီးတော့ပညာအရာမှာဣတရေရတဲ့ပုဂ္ဂိုလ်တယောက်ရှိတယ်မမေ့တော့ပါဘူးเนาะဖရာတောင်ဘယ်လိုကြောမှမသိတဲ့လူတွေဒါသွားမေးလို့ပဲဖြစ်မှာဘူးเนาะအဲ့တော့ခုတ်စုတ်တရာသူတို့လဲခုတ်စုတ်ခုတ်စာဥတ္တရာလို့ခေါ်တယ်သူနာမည်ကဥတ္တရာ ဒါပေမဲ့ငဲနာမြီအများကခေါ်တာခုတ်စခုတ်စဆိုတာခကုံးကြီးလို့ပြောတာရှင်းတယ်နော်ခုတ်စဆိုတာခကုံးကြီးအဲ့တော့ခါကုံးကုံးနဲ့ရုပ်ဆိုးဆိုးနော်ရုပ်ဆိုးဆိုးဆိုတာခါကုံးနေလို့ပါရုပ်တကယ်ဆိုးတာတော့မဟုတ်ဘူးအဲ့တော့သူကဘာလို့ရတယ်လဲဆိုတော့တာမာဝရီမိဖုရားနားမှာအလုတ်အကျွေးအခိုင်းစိတ်ဟုတ်ပြီနော် အဲ့တော့ပန်းဝယ်သွားတိုင်းသူ봐လို့တော့ပန်းဘူးခိုးတယ်နော်
Lija po we kaye. Naja po we we be naja bong dare. Ela shidung re kura dano. Paya le take re tewazari. Mibiana nideha. No? Any matte yajaro. Paya shinkuro meji teyao tuana reka. To tila de. Chong kong ye. A chong kong ye. เสดนาอสินตัญญิมะวาสินตัญญิมะเสดนาอสินตัญญุญญะณียิงวาสินตัญญุญญะณียิงเสดนาปะทั่นเนี่ยบวชสุราตุน้าเลล่ะน้าเลပြီးတော့တရားနာရင်းเนี่ยသောတာပန်တည်သွားတော့သောတာပန်ဆိုတာ၅ပါးသီလကိုမြဲသွားပြီအသက်ဓိဟုသောအကြောင်းကြောင့်တောင်အပြည့်စီးခံတော့ရှင်းတယ်နော်အဲ့တော့ဘုရားရဲ့အဆုံးအမတွေသူ့ဝမ်းထဲမှာ กิ้งตัวละเอ้อตอตาบันขอရှင်းล่ะเอ้อพระเจ้าเจตุโกตีตัวละตูโค้นนี่เจ้าโคร่งเลี้ยจะพงลงอเป็ดเหวตัวละเหวตัวไปตามาบุรีเสร็จတော့ဟာဒီနေ့ပန်းနေရလာကြီးလားตามาบุรีကလည်းသိမ့်သိမ့်မွေ့မွေ့နေတဲ့မိဖုရားမာမာနမရှိဘူးအမေးတန်သိမ့်သိမ့်မွေ့မွေ့နေတဲ့မိဖုရားဆိုတော့သူ့ကိုအမေးလို့ခေါ် အမေးဒီနေ့ပန်းဘူးကများလိုက်ပန်းတွေကများလိုက်လားရှင်ဘုရင်ကပန်းဘူးများပူပေးလိုက်လို့လားခါတိုင်းလေးချက်ပေးတာအခုရှစ်ချက်ပေးလိုက်သလားပန်းကနှစ်ဆမြလာတော့ဟုတ်ပြုံးပြတယ်မိဖုရားတဲ့ထားရင်လည်းနေမဲလားအကုန်တတ်တယ်စက်ကြည့်ဘူးအကုန်တတ်နော်ထားရင်လည်းနေတိုင်းရင်လည်းသရမှာပါမိဖုရားတဲ့ဟောတာ ကျွန်တော်မျိုးအမှန်တိုင်းပြောမယ်ပန်းဘူးကတော့ပုံမပေးဘူးတဲ့ပုံမှန်လေးချက်ပဲပေးတယ်အရင်တော့ကနှစ်ချက်ဖိုးပဲဝယ်ပြီးတော့နှစ်ချက်ကိုကျွန်တော်မျိုးမှယူထားတယ်ဟာတာဖြင့်ဒီနေ့အမေဘာလို့မယူသလဲဟိုကလည်းစိတ်မဆိုးဘူးနော်ဟင်စိတ်ကောင်းနှလုံးကောင်းရှိတဲ့လူဟာကြည့်စိတ်ရင်းကောင်းရင်ညံလဲကောင်းတယ်မှတ်တာစိတ်ရင်းကောင်းရင်အကောင်းဆုံးဝေဘာနိုင်စွမ်းရှိ ဒါလေးတွေအတူယူစရာလေးတွေတကယ်လို့ဒေါသထွက်လိုက်ရင်အပြစ်ပေးလိုက်ရင်သူအမှန်တရားကိုသိအောင်မလားသိပါဘူးခင်ဗျာအခုသူ့အသက်ကိုတောင်မကြောက်ဖဲနဲ့ဟင်ဒီမှာမိဖုရားရှိမှလာဝန်ခံနေပြီဆိုကြတဲ့ကအသက်ထက်တန်ဖို့ရှိတဲ့တရားအကြောင်းတရားရှိတယ်ဆိုတာသူတွတ်ဆလို့ရတယ်တာမာဝရီကပေါ့ပေါ့မဟုတ်ဘူးရှင်းလားဒါဖြင့်အမေဘာလို့ဒီနေ့ကျတော့မယူတယ်လဲ ကျွန်တော်မျိုးမှမှားပါတယ်ငကိုကမသိလို့ခိုးမိတာပါအခုဒီနေ့ကစပြီးမခိုးတော့ပါဘူးတဲ့ဆိုတော့ဒါဖြင့်အမေတခုခုတော့ထူးပြီတဲ့ယူခြင်းလဲယူတဲ့တရားရှိယူတမီးဘာမှအပြစ်မယူပါဘူးတဲ့နှစ်ချက်ဖိုးလဲလောက်ပါတယ်ခုခေတ်ပြောတာမဟုတ်ဘူးနော်ခုခေတ်တော့ကြက်တန်တောင်ပဲရောက်တော့မှမသိတော့ပါဘူး နှစ်ချက်ဖိုးလဲလောက်ပါတယ်ဆိုတော့မဟုတ်ပါဘူးတဲ့ငါမယူတော့ပါဘူးတဲ့ကျွန်တော်မျိုးမှမယူတော့ပါဘူးတဲ့ကဲဒါဖြင့်မယူရခြင်းအကြောင်းရင်းကိုပြောပြအရှင်မတိနေ့ကျွန်တော်မျိုးမှဗုဒ္ဓရှင်တော်ဖရာရဲ့တရားတော်ကိုနားရတယ်နားရတော့တရားတွေဝမ်းထဲမှာကိမ့်ပြီးတော့ဖရာဆုံးမဖို့နစ်နစ်ကာကာဖရာတပည့်တော်ယုံကြည်တဲ့အတွက်မကောင်းတဲ့အကြောင်းတွေမလုပ်တော့ဘူး ဟုတ်ပါလားကောင်းတဲ့အကြောင်းပဲလုပ်ပါတော့မယ်ကြည်တန်သူများတရားနာတယ်ဆိုတာဒီလိုနာတာရှင်သရာကြီးကိုယ်လည်းခင်ဗျားတို့တရားနာတာနာကောင်းအောင်လာနာတာလားဟုတ်ပါဘူးခင်ဗျာဟင်ဒီဘုန်းကြီးဟောတာမိုက်တယ်ဆိုပြီးလာတာလားဟုတ်ပါဘူးခင်ဗျာသဘောပါသလားဦးဇင်းကလည်းတရားလာဟောတာနာမည်ကြီးခြင်းလို့လားဟုတ်ပါဘူးခင်ဗျာဂုံလုတ်ခြင်းလို့လားဟုတ်ပါဘူးရဲရဲကြီးအာမခံပါတယ်ယဟန်တဝါကလေးကတရားဟောလာတာအ
ဖြစ်ပြီးပြောခဲ့တဲ့စကားတခေါမှမရှိဘူးငါသိငါတတ်လို့လဲဘယ်တော့မှမခံယူဘူးဒါကြောင့်ရောက်ရရမှာပြောပါတဲ့အရှင်ဖျားတို့လူပညာရှိယဟန်ပညာရှိအားလုံးမာရွေးနာချွတ်ချော်တာရှိရင်အချိန်မရွေးတတိပေးပါပဲ့ပြင်ပေးပါရှင်းသလားဦးဇင်းပြောဟောနေပေမဲ့ဒီထဲမှာဦးဇင်းတဲ့တတ်တဲ့သိတဲ့လူပညာရှိယဟန်ပညာရှိတိလရှင်ပညာရှိများစွာပါနိုင်ပါတယ်ဦးသူမင်္ဂလာစာမတတ်ပါဘူးရှင်းသလား ပဲ့ပြင်ပေးကြပါဆုံးမပေးကြပါသာသနာတော်ဟာအင်အားနည်းနေလွန်းလို့
She that Mujo in Ali Natalo Niara, why be Josa Bejaba? Shinrai. Come, we know? Tia Hoyen, Palimo, Yonkere, Shimia, the Kalija, Shimia, Yanachin, Sangamani Lokli, Shimia Pioris or Toby. So, Dilu Palimo, Yavidoma, Bibi Yoma looked up. Shina. The long joy in Nale on Yom and Ada won't see the Nana be horrid. Ginabino? I don't, they are na yele. Na gong yo manavane. Mami yon nava. Shinra? Mami be in the on look. Udu wing up your an eleven yone. Vadu yolo mama yone. Go piss in a kaji. Shinra? Sinjin ji o. Ginadalai. Paya, nga long don't eat it. Damn, nga paya pure at our middle. Yamu yone. Take the jar paya. Shinra Lilava, Suzama, Webama, Payaga, Lula Queen, go wait at it. The Chabaza Lila Lula, Babjima Mashizia Mata Adebina, Mashu Shinna, Gummy Edo Tia Loba, Tia Dine, Jim Ginadala, Kukodo, the Yada Bueva Nalida, Tiduare, Tia Dine, Jin, Chechin Jinna, Two Mau, a set. ตับเพียงมาရှင်เบียนจันนั้นเนี่ยบะเย็นมีบะเนี่ยด้วยตัดเสิบเว้ยพระอาจารย์ตัดสิတော့ตูมาได้อลุ้ดတော့เสร็จပြီးတော့မလုပ်တော့ဒီလိုตาธนาဟာရှင်းလားရှင်းပါဘူးအဲ့တော့မှအဲ့လိုက်တော့အမေတခုတော့ထူးကြမှာပြောဆိုတော့တရားနာခဲ့ပြီတဲ့ဆိုโอ้ဒါဆိုအဲ့ဒီတရားသိထူးมาတဲ့သမီးသိပြီအမေအသက် ตามาวรีเนี่ยญาติရှင်းล่ะစိတ်ကောင်းနှလုံးကောင်းရှိသူဆိုတော့အမှန်အမှန်ကိုချင့်ချိန်နိုင်စွာရှိတယ်လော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 နဲ့သူ့မင်္ဂလာလို့ဝုံတိုင်းကျဲတယ်လို့ဆိုတော့အားဆိုအဲ့ဒါနဲ့ထားသပလိုက်ပြီးသွားပြီပေါ့ရှင်းล่ะကောင်းပြီအဲ့ဒီမှာတင်ခုတ်ဆုပ်တရာသည်တာမာဝရီကိုတရားဟောတယ်အဲ့တော့တာမာဝရီနဲ့မိဖုရားငါးရာကတရားနာခြင်းနဲ့ဆိုတော့ อ่าดิโลတော့မဟုတ်နိုင်ဘူးတဲ့တရားကိုတမ်းမထားငါ့ကိုရေချိုးပေးကြမဲတာမာဝရီမိဖုရားရေချိုးပေးရတယ်နန္ဒာလိမ့်ပေးရတယ်လိမ့်ပေးပြီးတော့မှတခါလေဝေကောင်းစားလာထားပြီးတော့တာမာဝရီနေတဲ့သလွန်ပေါ်မှာခုတ်ဆုပ်တရာထိုင်မိဖုရားကအောက်ကဒုဒုံနာတယ်ရှင်းလားကောင်းပြီချိန်သိမ့်မရှိလို့ဒါတွေသိရှင်းရှင်းချိန်မရဘူးထားလိုက်အဲ့တော့တာမာဝရီကခုတ်ဆုပ်တရာဟောတဲ့တရားကိုမိဖုရားငါးရာလုံးနာတော့သူတို့လည
好不呢？第一遍闹白骨，口罩之外，我大王背来的。啊，什么什么？为俺我啥？爸妈不弄那个，叫那牛马也吃呀，没必要。妈妈没带你也吃呀，皮皮。哎，老丁啊，你在南罗的呀？你帮我多一点的呀？那，毕竟叫那如果变味好，哎，那都把别的个东东装撇断了。现在呢？娘啊，来最高呢，培养好别来的，阿公妈咪的，哎要要，哎南罗要阿公变漂亮。哎呦别人哎呀路不够路没嘛的嘛一直的。现在来哎呦嘛别呀万一别人没家的口头着。没呀年来最贴的。第二年来家的来没年不年来年年来的闹什么就当我那不话。哎呦第二年来变好的。等到天灭的不够啊你不话嘛把路卡公公一片的来。现在呢比如都是把卷把路骗你来的。现在来表现来的表现来的。那那阿妹哈这样拿来的呢把路切切地多少来。可可没有教教的拿给我们要拿不就不来。嗯现在现在我们后面把路多不爷爷我看阿妈的工东东我看比如多比路。冲不一嘎嘎嘎的你。把老表表后天得哦。说得哦啊你哎呀表没呢得哦的说哪老表的。哦老狗咪。现在哎呀得一杯来我们。过过这压力得一杯米一杯皮皮米皮皮皮那米一杯皮皮那皮皮。没多大皮你让朋友表的得哦的说哦一这楼看有。
Makan yulu di cinga lah, mabionya so eri bogo beroma menya punya meyaro hua jesus sih. Kau teja telung dari bayi jesus sih, papa mama mana? Tak, tu dari bayi dano. Kau na lo yengan ni, tadana nama ni ye ne, macam mana aku dulu pi biro, only ni jara, dapat ni ber. Siapa? Kau mah biro ti ye, cecen tau malai ba. Tapi ye ngah mah tuan, mekuna dari bayi dah taru kau, taru taru. Ambil mata hari, siapa? Tadi, balut dia u cecinya adale suroma, kau tu pernah ha? Dia naie naie ne, tora ban dagaga naga sedia tuare, nak abinya cawbari wa duya lo, tu biang biang, tapi lo, ambil kagau na dechamu bu, dah ambil le, mana? Dia kau siapa balut? Tumya cumpi ni ada di luku. Tak kudo bawa dongga. Kata bah payasan letem bah. Barat nanti bima ngaha bayan demi. Mana le? Kulo bah bayan yang demi lo. Ena daya mah ngah ye mojo piling bian sendiru. Bikuni mah dah baca la. Betul? Yahan dong mau deh uno. Bikuni mah kalau aria mau. Siapa no? Era hotel mana? Riyalu sobaré. Tapi udah lu Riyalu mau biar jemu. Yahan baikku sura, belu le sura dia. Siapa no? Baikku ni mana depan jual ada. Jual ada ima nando ma sondong nija, songkan nija siapa bo? Anak ayau lalu cilai do. Tuga pilih pinjam bi wood. Lewo yeranari wamlu. Wame lewo yeranah baikku ni mana nama ayau. Ayau ni dah ne. Siapa? Mayu mati bo, kami harus beli jadah kah dah itu, no? Tahu mama ni, ini lewo yang nali yubi ba, tuah kain lagi. Baikku ni mau, no? Eh, baikku ni mau senjara. Ngaju mabelo, ngapie maye tu do, tuaram. Siapa? Turagam pie maye berdua malu. Ngaye yau mal, ngaju bela yang pia bawa tu cium si domi. Eh, do yau dah ne saya, cium si dah ga do dia, so bi tu yubi doari. Eh, di baikku ni mahu, kain lagi. Tada umma yau mesti mama mama kain lah, mahu ke babu gue, perlu kain le. Ye ye je je le babu, mayau mesti kerop maye, esemnya, tapi lo, eh ali yubi sama. Turun kau mu doa kain bi le tu. Ngama kata bah piasan letak kerja aku korang mah piasa pun nanti piasa buat mah joni pikir lagi. Alai, siapa? Ku alai jah mana ni li? Eh? Baru? Ku alai jah mana ni? Eh nak mati lupa so doa mesti makau ni luar jiwa ni dah kau ni luar saya ni so melayan belau kau milai piasa milai. Alai kuat, siapa? Elo tu miao, tu rogang tu tuah kai milai dek kisah jauh, piya bawa mah, jom piye kiri. Harapnya ambil kagau na, kagau na lor cahmu bukui. Jare mah, kata bah piasan ni di, korma piasan jare mah. Besika bukda jaba, ima mieran songkan ni, ngapsi dek ima song mieran kano. Eri pesa ika buka kagong ni deh, apa ni deh? Kagong ni lo ngale eri ima akain si surup yoro sebole, yoro ini balu le surup. Agun niji tuku yura biro tengah batalo ba biro ma, kuat tuku kain bi ngaru pesa ika buka ngaru phoni juara dilo he lo su kalle gong gong biro piangai dah. Siapa? Yang dah deh luri sah deh luri. No, tahun ini tahun ini si duri sahaja dek duri, tiada si duri, biang long dah duri terihapa. Alai, siapa? Ngah kenal ibu yang biang kerana, ngaruh phone ni juara, hello hello, gonggong ni lo biara, ngah piya bawa kagong piara de. Lo kerana benda je, kan ya lo? Aje bau, biara tu, aku jodoh we me pawai kagong ni. Nampak orang kau sah, ok jadah.
ရှင်းသလားရှင်းပါပါဘုရားအဲ့ဒါပါလေအလေကိုယ်အလေရောက်လာမယ်မမေ့နဲ့ရှင်းသလားရှင်းပါပါဘုရားဒါဖြင့်အရှင်မညံကောင်းတာဟောဘာကြောင့်လဲဟိုဘက်ကတော့အာဟုဆိုတဲ့ကြောင့်ခါကုန်းတဲ့သူများကြုံဖြစ်တဲ့သိပြီညံကောင်းတာဘာကြောင့်လဲအေးဒါကလည်းဒီလိုရှိတယ်ဒီနေရာမှာကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးစကားကိုပြောပါ ဒါနသီလဘာဝနာနောက်ထားกว่าတဲ့တစ္ဆာသိအောင်အရင်လို့မပြောဘူးလားပြောပါပါဘုရားအသေးမဟုတ်ခင်မပြောဘူးလားပြောပါဘုရားကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ခင်ဗျားတို့ကြွတို့ပုံမှာထားတဲ့မေတ္တာရှင်းတယ်နော်ရှင်းပါပါအကြောင်းကောင်းမှာကျေးဇူးရှင်မဟုတ်ဘူးအကြောင်းပြေဆုံးမှာကျေးဇူးရှင်မဟုတ်ဘူးအကြောင်းမှန်ကန်မှာကျေးဇူးရှင်မဟုတ်ဘူးအကြောင်းမံကန်မှာ လုံးလုံးအဲ့ဒါညာရှိသလိုသုံးရေလဲသုံးဓမ္မဤအနစ်ချုပ်ရှင်းလားရှင်းပါဘုရားရှင်းလားဒီဗုဒ္ဓဘာသာပြတ်နေပြီလို့ပြောတာဖျားပြောက်နေလို့ရှင်းလားရှင်းပါဘုရားလက်အောင်ခြီးပြီးသားကြောင်းနေတာဖျားမမြင်ဘူးရှင်ပါဘုရားဂျင်းရတယ်နော်ရှင်ပါဘုရားရောက်တဲ့တပည့်တော်တို့ကြိုက်ထီးရွှေရေကုန်မှာအမျက်မှုလို့အဲ့ဒါဖျားလဲထွက်တာဖျားဘူးတာမဟုတ်ရှင်ပါဘုရားရှင်းသလားရှင်ပါဘုရားဖျားကိုဘယ်လိ
ji a chang pye song ma khou zou dra a shin ma ji phie de saka mat tha he de tami lo nga bwa ta khu ga kwe aim ma bo le aku khai se phie ni de a chei son long ga do ta ni ma pisse ga buddha wo kana no zwan ni che long ja long ja do yahan da ba ga no zwan ga pu pu so do tabai ko kai lo maya bu de a la ne tu ma shi de lak kaot de chut pi do ma tabai che a phit nyan ne shin pi ma ne shin la nyan ne shin di apu ko lut aw shin da la da mo lo a chang ma nyan ba ma a chou ja nyan ne a chou ko pe ma da jaung tissa ti de nyan da ma pa yin khmyar lo lut de dana thila bhavana ri ha nibban yauk chang ku do daw ma phit bu de shin da la da phet tissa taya ha a ye chi da ma chi bu la tissa a ti ha a ye chi da ma chi bu la เอ้ยตัมโบติมะตัมโบရှိတယ်ကျေးဇူးติมะတရားတော်ရဲ့ကျေးဇူးဖရာရဲ့ကျေးဇူးကိုသိတဲ့လူမှကျေးဇူးကိုခံစားပိုင်ခွင့်ရှိပါဘူးခြေနဲ့တလားရှိပါဘူးငါဟာညံနဲ့ရှင်ပြီးတော့ဒီတပိတ်ခြေလေးကိုလှူခဲ့တဲ့အတွက်အခုလှေမြန်နဲ့အသိဉာဏ်ကိုရှိပါဘူးဒါဖြင့်အကြောင်းကောင်းရင်ရှိပါဘူးအကြောင်းမကောင်းရင်ရှိပါဘူးဘယ်ချိန်အကျိုးပေးမှာလဲအကြောင်းညီညွတ်တဲ့အချိန်နောက်ဖြေရပြီလားစံတဝါးဝါးဖြစ်เสียလို့သေးလားကဲအားလုံးချိုးလိုက်တော့သီလသမာဓိပညာမဖြည့်ကျင့်ပဲနဲ့ပြည့်စုံတဲ့ဘဝလူဖြစ်ကြို့မနှက်ဘူးရှင်းသလားအဲ့တော့သီလသမာဓိပညာကလည်းအလိုလိုပြည့်စုံလာမှလားဖြည့်ကျင့်ယူရမှလားကြည့်လေခုံးစုပ်တရာတို့အလိုလိုရလာလားလားအကြောင်းပြုခဲ့လို့လားအဲ့တော့အလှဲ့အကြောင်းကောင်းခဲ့ရင်အကြောင်းမကောင်းခဲ့ရင်တူသောအကျိုးကိုပြုနေတဲ့အမှုတွေအများအားဆင်ခြင်းမှာနော်ဝစီကံနဲ့ပြုထားရင်ဝစီကံနဲ့ပြုတဲ့အကျိုးကိုခံရမယ်မနောကံနဲ့ပြုထားရင်မနောကံနဲ့ပြုတဲ့အကျိုးကိုအဲ့တော့ကံဒီအကျိုးမပေးဘဲနေမှာလားအကျိုးပေးမှာလားပေးတဲ့အခါကျတော့ကောင်းတာလုပ်ပြီးမကောင်းချိုးပေးတယ်လို့မရှိမကောင်းတာလုပ်ပြီးကောင်းချိုးပေးတယ်လို့လဲကျေနပ်သလားရှင်းရောရှင်းရလားအလှဲ့ကြမနှဲ့နဲ့လေအဲ့တော့ဒီမှာခါကုန်းရပြီအလှဲ့ကျွန်ဖြစ်ရပြီရှင်းသလားဟိအဲ့တော့ဘဝများစွာတန်တရာကကိုဆိုးခဲ့တာလဲပြန်တွေ့အောင်မဘောလို့ပြန်ဟောရကျေနပ်ခဲ့လားဟိအားလုံးသဘောပေါက်သလားတူတော်အချိုးပေးမှာအဲ့ဒီကံနေပြင်ဖို့ပြင်ဖို့ဆိုတာလဲသူများပြင်ပေးမှာလားကိုယ်တိုင်ပြင်ရမှာလားဖျားကဲမှာလားကိုယ့်အကိုကဲရမှာလားကဲလောကမှာသူများကဲတင်မှုကိုစောင့်မျှော်နေရတာနဲ့ကိုလန်းကိုရှောက်ရတာဘယ်ဟာတန်ဖို့ရှိလဲရှင်းနေကြလားသူများရေးပေးတဲ့သမိုင်းထဲမှာနေရတာနဲ့ကိုသမိုင်းကိုရေးရတာဘယ်ဟာတန်ဖို့ရှိလဲနားတော့ဒါကြောင့်ဗုဒ္ဓဘာသာကိုအကျွင်းမဲ့ယုံတယ်အညံ့ဆုံးဖျားကိုပဲကိုယ်ွယ်တယ်ကိုယ်ရှင်းသလား
ตบอบ่าวตะไลตุพะยากะเกติญศีลลำปะดุล่ะเอ้ยเอ้อโกลันโกช่องช่องต้อดูยောက်อีไม่ช่องเหรอไม่ช่องเอ้อตริฐาปัญญาเนี่ยจีอาจารย์ก้องมาถูกต้องแล้วอย่างผิดตะเหมียอาจารย์มะก้องก้องอ๋อโลอารมณ์เปียวๆไล่ผิดตะเหมียอาจารย์ ดาเพียงตริฐาปริยาสัยปัญญาเนี่ยจิบะดุโกบะดุจิมั้ยโกโกโกจิขันธ์5บะนะปะครับเบเฉิงจิจิเมยดาด้วยมะล่ะไม่เมยดาด้วยมะล่ะเมยดาปัญญาด้วยมะล่ะไม่ปัญญาด้วยมะล่ะเอ้อขันธ์5บะเบเฉิงจิจิผิดพี่รอเมยดาบาติสสาติเดญญังกะเตรากะนองขันธ์5มะล่ะรากะติสสาบะนะเจ็ดไก เอ้ยแกตัวติสสารเลเจ็ดตะไบนี้ไก่มาตาเลยตันเตยาวดตวินมาล็อกอินနိုင်มาဖြစ်တဲ့အတွက်အလှဲ့ကြမနှဲ့ရအောင်ဖြစ်သည်များအကြောင်းမကောင်းကောင်းအောင်လှုပ်ကြလို့တိုက်တွန်းရင်းနဲ့အလှဲ့ဒေသနာနှိကုန်းချုပ်ကြစို့